ကစတမာရဲ့ဒါပေါ့ကစတမာရဲ့ယုံကြည်ချက်ကိုရှေ့ရှုပြီးတော့ဗောနော်ကစတမာရဲ့လိုအပ်ချက်ကိုရှေ့ရှုပြီးတော့ကစတမာတွေကျောင်းဝင်ရပို့ပြီးတော့ဒီတက်ပို့အစီအပြေအောင်ပြီးတော့ဒီတက်ပို့ရဲ့ကောင်းမွန်ဝင်ဆောင်မှုတွေတွားလိုက်အစီအပြေအောင်ဗောနော်နေရာဘောင်းဆုံးမှာကျွန်တော်လိုက်ဖွင့်ရင်းနဲ့နေရာတွေမှာလိုက်ဖွင့်ရင်းနဲ့ဗောဒီလိုမျိုးပို့ပြီးတော့များလို့ပြလာတဲ့စိုင်းကွေးတွေ
ဒီပွဲအားဆိုရင်တော့ဒါကျွန်တော်2015ခုနှစ်ကပြုလုပ်လာတာပေါ့နော်ဒါဆို6ချိန်မြောက်ထိရောက်သွားပါပြီဗျာဒီ6ချိန်မြောက်မှာတော့ကျွန်တော်တို့အရင်တုန်းကတော့ကား10စီးဆိုပြီးမှတ်မှတ်ထားတယ်အခုချိန်မှာတော့ကားကတစ်စီးထပ်တိုးတယ်ကား17စီးဆိုင်ကယ်ဆိုလည်း18စီးပေါ့နော်အဲ့လောက်ထိတိုးမြင့်ပြီးတော့တိမ်ပေါင်း8000ကျော်ကွန်ကြက်ခန့်ကျင်းမာသွားတာပါဗျာကိုကိုရိုင်းလည်း customer နဲ့ပါဝင်ရတဲ့အတွက်ပေါ့customer တွေအကုန်လုံးကအများကြီးပဲမရည်မတွက်နိုင်အောင်များပြရဲမဲလိတ်တွေဆိုတော့လေအားလုံးအတွက်လည်းဘာလို့ဖြစ်မလဲဆိုတော့ရင်ခုန်မှုကပိုကြီးရပါတော့ကောင်းပါတယ်ဟုတ်ဟိုဟာဟိုဝယ်တဲ့လူတွေကိုပြန်ပြီးတော့ဒါကျေးဇူးတုံ့ပြန်တဲ့သဘောပဲပေါ့နော်ဆိုတော့ကြတော့ဟိုပွင့်လင်းပြင်သာမှုလည်းရှိပါတယ်ဟုတ် TV ကနေလည်း live လုပ်မယ်ပမီဒီယာတွေလည်းအများကြီးခေါ်လာတယ်အကုန်လုံးလည်းမြင်နေရပါပဲလေဟုတ်ကဲ့ပြီးတော့ customer တွေလည်းအများကြီးပဲဆိုတော့ကောင်းပါတယ်ဗျာဟုတ်ဒီမောင်စီအရီကိုဝယ်ခံပေးမှာတော့18စီးမြောင်ဆိုင်ကဲ83သိန်းတန်ဖိုးရှိအနေရ Honor Scoopy SHN 45028ဖြစ်ပါတယ်
စင်သားတမီချမ်းသာတယ်လို့မျိုးတမီပွဲပြီးနေ့တိုင်းတမီမျိုးစင်အရန်ကြည့်လို့လှတယ်နောက်တော့ဖွင့်လာလဲဦးအစ်ချွေအစ်စ်လားလို့တကယ်ကိုအရန်လှတယ်နောက်တော့အရန်ကိုအကြီးပဲပွင့်ထားရရင်ခုန်တာအောင်မြင်လာတာမဟုတ်ဘူးလေအရာရာလေးတိဆောက်လာတာပေါ့နော်အခြေခိုင်မှအပေါ်အလောက်မြင်ကြရတာလေအောက်မှာဖောင်ဒေးရှင်းမလောက်တူးခဲ့ရလဲဆိုတဲ့အချိန်ကြတော့လူတွေကမသိကြဘူးပေါ့နော်အပေါ်မှာလှတဲ့အချိန်အဲ့ဖောင်ဒေးရှင်းတူးခဲ့အကြောင်းပြန်ပြောကြသွားလေရည်စရာဖြစ်ပေါင်းဖြစ်နိုင်တာများစွာအားပေးလာတဲ့ဟို customer တွေအားလုံးအတွက်လည်းတကယ်ကိုကျေနပ်အားရဝမ်းသာစရာဖြစ်ပါရဲ့ကျမလေးကတော့ငင်းနေတယ်ကတော့လည်းအမားလေး
ကျွန်တော်ကလေအခုပေါ့နော်ဇွဲထက်ကနေပြီးတော့မှဒါဆင်ထားတယ်ဒါဆွဲကျူးပြောဒီမှာဟိုဒီလောက်ကက်ပေါ့နော်ကျင်တူပေါ့နော်ကျင်တူပြီးတော့နိုင်လက်စုပ်ဟန်ချိတ်ပေါ့ဒါတွေအကုန်လုံးကိုလည်းသဘောကျပါတယ်ဆိုတော့ဟိုဘရိုဇင်မှာစိတ်ခင်မှာတော့ဟိုဟန်ချိတ်ဦးတော့လည်းပို့ပြီးမဲ့လုံးထဲမှာရောက်နေပေါ့ဟုတ်ဒါလေးဝတ်ထားလို့လားဒါဆိုကားလိုက်တာပဲနိုင်ဒီမလေးစိတ်မတော့လာဦးခြင်း
ဆိုတော့Honda Scoopy. Sign the number up.
7253 can do ching a ma ya ဒီနေ့မှာဆွေထက်ပွဲလေးတက်ရတဲ့အတွက်လည်းမြဲလည်းဝန်တာပါတယ်ဆွေထက်လည်းအများကြီးထပ်ပြီးတော့အောင်မြင်ပါစေအခုလို second generation ကနေပြီးတော့ third generation fourth generation ထိအခုလိုမျိုးအောင်မြင်မှုကြီးအများကြီးထပ်ပြီးတိုးပွားပါစေလို့မျှဝေပါတယ်အဲ့ဒီဒီနေ့များမြင်တွေ့နေရတဲ့ Honda Fit ကပိုင်ရှင်ဖြစ်ကြောင်းကြေညာခြင်းဖြစ်ပါလိမ့်မယ်ဆိုပြီးတော့ကိုကလေပူစားလိုက်တာအဲ့လိုမျိုးသူတော့မရှိဘူးဒါပေမဲ့သူမြင်ပါစေဆိုပြီးသူ့ကိုပူစားတာသူခရီးရပြက်လာတဲ့ချိန်မှာပဲကိုကသူကချစ်တဲ့မင်းလိုချင်တာလားဟုတ်တယ်ကိုကိုလိုလိုချင်တယ်လို့ပြောတော့အဲ့ဆိုချစ်တဲ့မင်းမနဲ့ပြန်တန်းဝယ်ပေးမယ်ဆိုပြီးတော့သူပြန်ရောက်တဲ့ချိန်မှာတန်းမပြဝယ်ပေးခဲ့တာပေါ့နော်ပြန်ပေးပါဦးနေရင်ခုံနေလို့လားခုလိုရလိုက်မယ်လို့လေလုံးဝမျောလို့မထားပါဘူးဘသူတွေရရကျင်တတ်ပါတယ်